အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြမှာတော့စာရေးသူနေစောနှင်းရင်တိုက်ကျဲဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်။ကြာလာလေးလေးတိုက်ကျဲတကောင်ရဲ့ဘဝကိုမုန်းတီးလာလေးပဲ။တခြားချက်တွေလိုအယောင်သွေးကဆူဆူပြည့်ပြည့်မရှိ။ရင်းအုပ်နဲ့ပေါင်တွေဆိုရဲပြောင်းနေတာပဲ။ခေါင်းမှာလည်းအမာရွတ်ပရဘွားနဲ့ကျုပ်ကိုမြင်တဲ့သူတိုင်းဟာဒီကြကြည့်မြင်ပြီးကြက်သားတော်မစားကြတော့ဘူးတဲ့အာမနာရှာမကြိုပြောသွားကြတယ်မခံပြင်းပါဘူးလူတွေမပြောနဲ့ကြက်ချင်းချင်းတော်ကျုပ်ကိုလန့်သေးတာပဲတော်ယုံကြက်ဖလောက်ဆိုကျုပ်ကိုမြင်တာနဲ့လစ်ပြေးပြီကြံကြံကျုပ်ဝနာမှာမကြီးမညူရှိတာဆိုလို့ခေါင်းရင်းချံကမိပြားတို့ညီမတွေပဲရှိတယ်သူတို့ကလည်းကြက်တအုပ်မာတွေဖြစ်ပြီးဆိုကျုံနာမကက်ပြန်ဘူးအထီးကျမီဆိုတာနဲ့မိသားစုကိုတန်းတားမိကြတာပဲကျုပ်ဖေဟာတိုင်းကျော်ဆိုတဲ့တိုက်ကျက်ကြီးပါအခုတော့အဖေရောအမေပါမရှိတော့ဘူးမောင်နှမတွေလည်းရောင်စာခံရတာနဲ့အခိုးခံရတာနဲ့ကွဲကုန်ပြီကျုံနဲ့ကျုံညီနှစ်ကောင်ပဲအိမ်မှာကျန်တော့တယ်ကျုံညီချင်းလဲလေတော့အဖို့ခံလိုက်ရတော့အိမ်မှာကျုပ်တစ်ကောင်နဲ့ပေါ့မိသားစုအကြောင်းတွေးရင်ညညူလာတာနဲ့မကြီးပင်ပေါ်ကိုတက်အားရပါရတွန်ပက်လိုက်တယ်။အော်အီအီအိုးကြည်ရတာသခင်တာတီးနဲ့သူ့မိမစကားများနေပုံပဲ။သခင်လည်းရေချိန်ကြိုက်နေပြီထင်ပါရဲ့။ကိုတာတီးရှင်တလူပဲတောက်နေတော့မှလား။ပတ်စံမရှာတော့ဘူးလား။ရှာနေတာပဲဟာ။ငါချက်တိုက်လို့ရတဲ့ငွေနဲ့လား။ဘာထက်လို့ရအောင်မလဲ။ဖိရေချိန်ပြက်တယ်ရှင်မမတ်ရိုင်းနေနော်ကျမဟင်းနေဟင်းပဲခူးရောက်နေလို့ထမင်းမငတ်တာဘူးကြီးကြီးကျယ်ကျယ်တော်ပြောမရရင်လဲသိအောင်သာတောက်ကျမလည်းအမေ့အိမ်ပြန်နေမယ်ရှင်မသာရှင်ကျက်ဖာကြီးဖတ်အိပ်ပြီးနေခဲ့ပြောပြီးအိမ်ထဲကနေစူစူဆောက်ဆောက်နဲ့ထွက်သွားတယ်ဟာကွာဒီမိမငါထလှုပ်လိုက်ရကျုပ်သခင်ကျိတ်မနိုင်ခဲမရဖင်ချားခဲညက်ပြီးကြံခဲ့တယ်လူတွေလည်းခတ်ပါတယ်လေမရချင်းရံဖြစ်တာတော့ကျုပ်ကိုစွဲထည့်တယ်တေချာတာကတော့ပွဲတိုးရတော့မင်းနဲ့တူပါတယ်အရင်ဆိုပွဲတန်ကြတာနဲ့သွေးတွေစူပွက်လာတတ်တယ်အခုတော့တခုခုကိုစိုးရိမ်နေတယ်လို့လုံးရှုံးမှာကိုလားနာမှာကိုလားမသေးကွဲဘူးနောက်ရကြရွာတောင်ပိုင်းကသခင်တာတီးရဲ့တငယ်ချင်းပေါက်ချလာတယ်။ခြံနောက်မှာအစာစားနေရင်သူတို့ပြောသမျှကြားနေရတယ်နီ။အုတ်ရှိကုန်းကဒိန်းဆိုတဲ့ချက်နဲ့ပွဲဆက်လာတာတဲ့။ဒိန်းကရှုံးပွဲမရှိသေးဘူးဆိုပဲ။သခင်တာတီးပြောသွားပုံပဲ။ပွဲဝင်နေတာကြားနေပြီ။ဟဲ့အောင်ချစ်တယ်။ငါလက်ထဲငွေမရှိဘူးဟ။မင်းကလည်းတခုခုရောင်းလိုက်ပေါ့။ငွေပြန်ပေါ်မှာတေးချနေတာပဲအေးကွာဒါဆိုလဲပွဲရက်ကိုမင်းညှိလိုက်တော့ဟိုကောင်တွေလည်းလှည့်ပြောလိုက်အောင်အေးပါမင်းသာဗန်ကြီးကိုဂယူးဆိုင်ထားငါသွားတော့မယ်အေးအေးချစ်တင်ထွက်သွားတာနဲ့တခင်တာတိကကျွန်တော်ကိုကောက်ပွေပြီကြားတယ်နော်တိုင်းတပွဲလောက်တော့ခြေကုံရေကုံလေးကင်ပေးလိုက်အောင်အင်းလေဘာတက်နိုင်မလဲသခင်လိုချပုံအခုရပိုင်းကျုပ်ကိုဂယူးဆိုင်နေတယ်ကြာတော့လူတွေရဲ့ရလိုမှုတွေအပေါ်ရန်ဟန်ဆောင်မှုတွေကိုရည်ကျင်းလာတယ်ကျုပ်ကကြက်ပဲလေနိုင်တော့ဘာဖြစ်လာမလဲလူတွေမှမောတဲ့ငွေဆက်ကိုတွေဘာလုပ်ရမလဲခုံတိတ်ခါအတွက်ဟုတ်လားကျုပ်ရဲ့နာကျင်မှုကိုတတ်တာစီမားတယ်လားထားပါလေဒါတွေပြောနေလည်းမထူးတော့ပါဘူးအမေရှိစဉ်ကတပွားပွားမှားတယ်လူတွေရှေ့မှာပညာကုန်ထုတ်မပြမိစေနဲ့မင်းကအကြီးဆုံးအတန်ဆုံးဆိုတော့မှားထားရတာတဲ့မှန်လိုက်တာအမေရဲ့ညီတော်မောင်ချစ်လို့အသာရှူနေခဲ့ရမှာအခုတော့ချစ်ကလေတော့ထဲမှာငြိမ်းချနေပြီပွဲတော်ရဲ့ရောက်လာတယ်ကွင်းကအကျယ်ကြီးကျဝါဒနာဦးရေအဓိကမဲတင်တာကျုပ်တို့အတွဲကိုရဝေးရတော့တခုတခါလာကြည့်ကြတာတဲ့
就个嘞，上月么起的这辈哩，为啥老太可怜哩？过年要嘛，变大个对差几米嘞？么起的体面的位呢？上月么起无数的门位，面龙呢嘛对呀嘞？现在都这样路呗，就个赛季呢嘞？把牛西路的路挤呀呀嘞，没来钱嘞？慢叫慢你妈吧，就来走路撇开乌拉呗，哪来别来吧嘞？听不个，不一得对，就歪老你家呗。真哪只有哭啦啦啦的，他看大弟啊，大姨唱瓜子皮，老家的宝贝妈，啊对边问啦嘞。听说人讲，提婚有那么白乌，就爱个文革的，碰手来脱多嘞。他讲嘞，提讲听有哭啦你嘛，啊多单那个，年古比债还没得不？来吧，牛的，来么老？是我将军要上路嘛，空阔的，就讲嘞，我家头尾办票别的，来脱多嘞。提讲，这些现在变天来呢，这是在问哪嘞？马公变米嘞？这碰碰山也别打了，有什么多不？这看那段正月都把铺羊多嘞，问开嘛嘞？提路变么高么追不得不？林阿家老膝盖比大呗，啊，看不得人，提不嘛，啊，得把巴多奶奶，不爱成家里里，就看那姑妈，都对啦，姑对啦，么对着，受酸的呗。看阿瑞，这偏偏的奶奶嘞，满天比困的阿妹妹，这古龙拿着呢呗。不爱对嘛，偏着没路对来米的，天嘞，正路会对来呢嘛。人龙女一向到了这里查米的，俺那一兄说啦，偏偏也去你屋，东得得去你嘞，西得哩。那高那，那个没得没打手来家嘞，啊，比得家了没？第一说啦，我那么看呢，路难绝对，啊，打工别比空苦别的，来来来出，就我这个都来没有个做看的呗，就也啊，比别人带过。就嘞，面龙这派不可能撇多呗，不可能表家嘞。刚来咱们的人家没被撇出多嘞，就怕撇多了嘞。就拿来嘛，他看咋地也得得得有家里呀嘞。他瓜搬去呀，就也面龙这派不没呀不。阿有比刚唱几咯，当门里的平平可比，刚晒你的挺有面呀嘞。来没有嘛对人呢？多少人没来丢吧嘞？就嘞，就为的那那就，就他妈骗没。那你的家个，他也不纠缠你喽。家来呀的单位长，这得得多呀嘞。这个算的真的公平啊！算数，单脚也打瑞嘞。听呢，啊，困难多的讲话得到听。听我，打的是呀。那不中的，你就要回来了。你就来听阿妈，就该变回来的。他说：“你真的跟我二哥的不？”好吧呀，二哥认为，二哥认为的啦。二哥认为说的得哈，哪来嘛白点听你的？他说：“听呀，就你的不？没好老包呢，路瑞啊，林彪在家了呗。”嘛老么些人得你的听有两几米的，对上你的倒蛮漂亮的。他说俺眼中高明了，现在嘛太看那撇多了，这条过两几来着，车长特别灵呢，对车多比。俺龙啊，会盖楼下盖的天下里，就马多比，啊马就马多比，别么样的啊马有九龙来点呗。天啊，叫你哩，好的，叫你哩。对爱你嘛，来你哩，你哩有钱，你也不会死家啦嘞。啊，哥困了八卦，第一批是我判的给啦，啊，第二是吧嘞，熟人路人，是当家啦帮你哩耶。不话实在，第六路人呢，么对呀，么送呀，把是哪路？你说呢？K&M Magazine, March 2019
送你拿身边的人，阿龙，接受的马来西亚。